ကရင်ပြည်နယ်ကော့ကရိတ်ခရိုင်ပြည်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနလူမှုချေပြည်ဘ ഘോഷ ဌာန၌မတ်လ10ရက်နေ့နနက်10နာရီချိန်ကဝိစီဝအလီရဲ့တိပညာပေးတော့ရှိုးဆွေးနွေးပွဲကိုကျင်းပပြုလုပ်ခဲ့ပါတယ်။ဆွေးနွေးပွဲမှာခရိုင်ပြည်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှ၎င်းညွှန်ကြားရေးမှူးဒေါက်ခင်လေးတွေကတော့ရှိုးပြုလုပ်ရတဲ့ရည်ရွယ်ချက်များနဲ့တရှိလိုဒီများကိုမေးမြန်းဆွေးနွေးခဲ့ရာကော့ကရိတ်မြို့နယ်ရဲတပ်ဖွဲ့မှရဲမှူးတင်ထွန်းမှဝိစီဝအမျိုးအစားများဝိစီဝတောက်ဆွေးခြင်းကြောင့်ဖြစ်ပေါ်နိုင်တဲ့စုကြုံများနဲ့ပြမှုပြစ်ဒဏ်များကိုအကျယ်တဝင့်ရှင်းလင်းဆွေးနွေးပြောကြားခဲ့ကြောင်းသိရပါတယ်။နံပါတ်1အချက်အနေနဲ့ပေါ့နော်။မြေစေဝါရဲ့အတိတ်ပဲကိုလည်းဆရာအနည်းငယ်လေးရှင်းပြပေးပါအောင်ရှင်။ဟုတ်ကဲ့။မြေစေဝါဟောပေါ့နော်။ Negative drop ဆိုတာတော့ဘိန်းပင်ကိုကပင်စေးကြောက်ပင်နဲ့ဂျမိုင်ဝင်းဌာနကအမိတ်ကြောညာသာထုတ်ပြန်ပြီးတော့မြေစေဝါဖြစ်သည်ဟုကြောညာထားတဲ့အပင်တစ်မျိုးမျိုးရင်းအပင်တစ်မျိုးမျိုးမှထွက်ရှိသောထုတ်လုပ်သောအရာဝတ္ထုများစေဝါများကျမ်းမာရေးဝိဉ္ဇဌာနအမိတ်ကြောညာသာထုတ်ပြန်၍ငွေစေဝါဖြစ်သည်ဟုကြောညာထားတဲ့စေဝါတွေရင်းစေဝါတစ်မျိုးမျိုးပါဝင်သောအရာဝတ္ထုတွေနောက်နဲ့အာယုံရောကိုထိခိုက်ထုံထိုင်းမှုရစေပြီးတော့ခန္ဓာကိုယ်တနည်းနည်းနဲ့အနေဖြစ်စေပြီးစေဝါပေါ်စေယောကောပါဆွဲလန်းမှုဖြစ်စေနိုင်သည့်မသုံးဆွဲဘဲမနေနိုင်သောစေဝါကိုဆုလိုပါရခင်ဗျာနောက်တစ်ခုကြတော့လေဆရာဟိုပါဘုရားသုံးဆွတဲ့ချင်းကြပေါ့နော်ဖြစ်ပေါ်လာနိုင်တဲ့ဆိုးကျိုးတွေနဲ့ရက်လက်ကြကုန်လေဒါပြည်သူတွေကိုကြည်ကြပြန်ပြန်သိအောင်ရှင်းပြပေးပါရှင့်ဟုတ်ကဲ့ခင်ဗျာမွေးစည်းဝါးနဲ့ဆိတ်ပြောင်းလဲတော့စည်းဝါးများကြောင့်စိတ်ပိုင်းဆိုင်ရာထိခိုက်မှုမှာဖြစ်စေသည့်စိတ်ကြယောဂဖြစ်ခြင်းမိမိကိုယ်မိဒေချောင်းကြံစည်ခြင်းမှန့်ညံချိုးယွင်းခြင်းမိသားစုနဲ့လုပ်ငန်းပေါ်စိတ်ဝင်စားမှုအားနည်းခြင်းအာယုံစူးစိုက်မှုကြောပါလာခြင်းပြင်းထန်စွာစိုးရိမ်ကြောက်ကြမှုဖြစ်ခြင်းကုသယောဂဖြစ်သည့်အသေးရောင်အတဝါယောဂဒီပိုးစီပိုးယောဂများအိမ့် HIV ယောဂကုသခံရ၍စေးလွန်ဖြင့်သတိမညောခြင်းအခက်မတင်အသက်ဆုံးရှုံးခြင်းလူမှုရေးဆိုင်ရာထိခိုက်မှုများဖြစ်စေသည့်ဆေးဝါးဆိုင်ရာဥရေရအေးယူခံခြင်းရာဇဝတ်ပြည့်မှုများကျွလွန်တက်တီကိုလည်းတွေ့ရပါတယ်မွေးစည်းဝါသုံးဆွဲခြင်းကြောင့်ဖြစ်ပေါ်လာတဲ့စိတ်ပိုင်းဆိုင်ရာလက္ခဏာတွေကတော့မွေးစည်းဆွဲပြီးနောက်မွေးစည်းမသုံးဆွဲရင်ပြီးသုံးဆွဲလို့တဲ့ဆန္ဒပြင်းထန်ခြင်းစိုးရင်စိတ်လွန်ကဲခြင်းစိတ်တို့ခြင်းရံပြုစိတ်များဖြစ်ပေါ်ခြင်းစိတ်တက်ကြခြင်းမကြံခဏတန်းဝေခြင်းနှာယိုခြင်းကြတိထခြင်းချွေးသီးချွေးပေါက်များထွက်ခြင်းပြုတ်ဟန်ခြင်းနဲ့ဝမ်းလျှောခြင်းတို့ဖြစ်ပေါ်စေပါတယ်ဟုတ်ကဲ့ဟုတ်ကဲ့မွေးစည်းဝါးနဲ့ပတ်သက်တဲ့ပြုမှုပြစ်ဒဏ်တွေကတော့ပြုပုံမှ16ကကြီးကတော့မွေးစည်းဝါးတစ်မျိုးမျိုးကိုစိုက်ပျိုးခြင်းနောက်ပြီးတော့16ခါကမွေးစည်းဝါးထုတ်လုပ်တဲ့ကိရိယာဓာတုပစ္စည်းများကိုလက်ဝဲထားဖြန့်ဖြူးရောင်းချခြင်းတို့ကသူပြစ်ဒဏ်922တိရှိပါတယ်နောက်ပြုမှုပုံမှ16ကံငယ်ရတော့မွေးစည်းဝါလက်ဝဲထားခြင်းသေဆောင်ခြင်းသစင့်ပေးဖို့လွှဲပြောင်းခြင်းပြုလို့ရင်လည်း922တိပြည့်တယ်ရှိပါခင်ဗျာ။နောက်ပြုံပုံမှာ19ကကြီးရတော့မွေးစည်းဝါရောင်းချရန်လက်ဝဲထားခြင်းသေဆောင်ခြင်းသစင့်ပို့ဆောင်ခြင်းလွှဲပြောင်းခြင်းပြုလို့ရင်22မှနှင်းကန့်သတ်မရှိပြည့်တယ်ချမှတ်နိုင်ပါခင်ဗျာ။ပြုံပုံမှာ20ကကြီးရတော့မွေးစည်းဝါထုတ်လုပ်ခြင်းဖြန့်ဖြူးခြင်းရောင်းချခြင်းကြည့်လို့ရင်တော့15နှစ်မှနှင်းကန့်သတ်မရှိဟိုပြစ်ဒဏ်ရှိပါခင်ဗျာ။အော်22ကကြီးနဲ့ဒီကတော့ပြည်ပင်ပြည်ပဂိုင်းအဖွဲ့ဝင်ဖြစ်ပါဝင်နဲ့15နှစ်မှနှင်းကန့်သတ်မရှိပြစ်ဒဏ်သေဒဏ်ထိပြစ်ဒဏ်ရှိပါတယ်။နောက်22ခါကိုကတော့ငွေစည်းဝါးနဲ့ပတ်သက်ပြီးတော့လက်နဲ့ဖြစ်ကျူးလွန်တဲ့ပြစ်မှုတွေအတွက်15နှစ်အနည်းနှင်းကန့်သတ်မရှိပြစ်ဒဏ်နဲ့သေဒဏ်ထိပြစ်ဒဏ်ချမှတ်နိုင်ပါခင်ဗျာ။ငွေစည်းဝါးနဲ့ဘုံပြောင်းလဲသီတော့စေဝါများအနေအားစုပေါင်းကာကွယ်ကြဖို့ ਨੇ ဟိုမိမိတို့ရဲ့စေကြောသက်ရွယ်ရင်သွင်းငယ်တရားဘဝတာယာလှပရေးအတွက်မိဘပြည်သူများအနေဖြင့်၎င်းတို့ဤနေ့စဉ်နေထိုင်ပြုမှုပုံကိုသတိထားစောင့်ကြည့်ပြီးတော့မွေစေဝါနဲ့ဟိုစိတ်ကိုပြောင်းလဲစေဝါများသုံးဆွဲနေတဲ့တန်ရာရှိပါကဟိုအချိန်မီပြုပြင်တားဆီးရန်လိုအပ်သလိုနော်လူငယ်များအနေဖြင့်စမ်းသပ်သုံးဆွဲခြင်းဆွဲလန်းသာသုံးဆွဲခြင်းတို့လုံးဝရှောင်ကြဉ်ပြီးတော့ဆေးဆွဲခြင်းဝေဒနာခံစား
ဘာကနိစ္စရာစေယုံစေကံကျမ်းမာရေးဌာနများနဲ့တက်တော်ပြီးတော့ဆောလွန်စွာပြတ်တာပြီးတော့ဟိုစေကုသမှုခံယူဖို့လိုအပ်တယ်ဆိုပြီးတော့ကျွန်တော်ပြောကြားလိုပါတယ်ခင်ဗျာဟုတ်ကဲ့ဒီတင်းကိုကော့ကရိတ်ခရိုင်ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနမှရိုက်ကူးပေးပို့ထားပါတယ်ရှင်